အားလုံးမင်္ဂလာပါ PC Jin Blog Channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ယခုဗီဒီယိုလေးကတော့ဗဟန်းမြို့နယ်ထဲမှာရှိတဲ့ဒါအင်းရမြိုင်လမ်းကိုကျွန်တော်ရိုက်ကူးပြသပေးထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုဖိုင်လေးကလည်းဒါအင်းရမြိုင်လမ်းထဲကိုမလေးလာဘူးတဲ့သူတွေအင်းရမြိုင်လမ်းနေပြီးတော့ကျွန်တော်ဖြတ်သန်းမသွားဘူးတဲ့လူတွေအတွက်ကိုကြည့်ရပြီးတော့ကျွန်တော်ရိုက်ကူးပြသပေးထားခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါလိုအပ်ချက်လေးရှိလို့ရှင်လဲကျွန်တော်ရဲ့ comment box မှာဝင်ရောက်ရေးတာမျှဝေပေးဖို့တောင်းဆိုပါသေးဗျာကျွန်တော်ယခုရကူပြတာပေးမယ်အင်းရမြိုင်လမ်းဟာဆိုလို့ရှိရင်တက္ကသိုလ်ရိပ်သာလမ်းမကြီးနဲ့ကျွန်တော်တို့တစ်ဖက်ကဓမေစီလမ်းကိုဆက်သွယ်ချိတ်ဆက်ပေးထားတဲ့လမ်းကြောင်းတစ်ခုလည်းဖြစ်ပါတယ်ကျွန်တော်ယခုမောင်းနေနေတဲ့လမ်းကတော့တက္ကသိုလ်ရိပ်သာလမ်းမကြီးပဲဖြစ်ပါတယ်အခုဆိုရင်တော့ကျွန်တော်ကတက္ကသိုလ်ရိပ်သာလမ်းမကြီးကနေပြီးတော့ကျွန်တော်တို့ဘယ်ဘက်ကိုခြိုးပြီးတော့အင်းရမြိုင်လမ်းထဲကိုရောက်ရှိသွားခဲ့ပြီပဲဖြစ်ပါတယ်။ဒီခုကျွန်တော်မောင်းနေနေတဲ့အင်းရမြိုင်လမ်းဟာဆိုလို့ရှိရင်ကျွန်တော်ရှေ့ဗီဒီယိုတစ်ပုတ်မှာပြောခဲ့တယ်ဒါရွှေတောင်ကြားရက်ွက်ထဲကနေပြီးတော့ဖြတ်တန်းပြီးတော့ကျွန်တော်တို့တက္ကသိုလ်ရိပ်သာလမ်းနဲ့တစ်ဖက်ကဓမ္မစီလမ်းကိုဆက်သွယ်ချိတ်ဆက်ပေးထားတဲ့လမ်းကြောင်းတစ်ခုလည်းဖြစ်နေတာပါ။ကျွန်တော်ဒီအင်းရမြိုင်လမ်းထဲမှာဆိုလို့ရှိရင်ကားစပါဆိုင်နေကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့ဒါစားပစ်ပေးရဲ့ဆိုင်နေအိုးတယ်ချိတ်ထယ်တွေရောင်းတဲ့အထည်ဆိုင်တွေရှိမယ်အဲကျွန်တော်ပြီးရင် international အကြောင်းတွေရှိမယ်ဟိုတယ်တွေရှိမယ်ကဖေးဆိုင်တွေရှိမယ်ဖလားပါနဲ့ပတ်သက်တဲ့ beauty house တို့ကျွန်တော်တို့ဒီ beauty spa အဆိုင်တွေလည်းအင်းရမြိုင်လမ်းထဲမှာရှိနေတာကိုကျွန်တော်တို့တွေ့ခဲ့ရမှာပဲဖြစ်ပါတယ်ကျွန်တော်တို့ဒီအင်းရမြိုင်လမ်းထဲမှာဆိုလို့ရှိရင်လည်းအဲ company ရုံးခန်းတွေရုံးချုပ်တွေနဲ့ကျွန်တော်တို့အလုံးယုံနဲ့ဒီအင်းရမြိုင်လမ်းထဲမှာဖွင့်လှစ်ထားတာကိုကျွန်တော်တို့ကတွေ့မြင်ခဲ့ရမှာပဲဖြစ်ပါတယ်
ကဲ့ပါကျွန်တော်တို့အခုဆိုလို့ရှိရင်တော့အင်းအမြိုင်လမ်းဟာအဆုံးသက်သွားခဲ့ပြီဖြစ်ပါတယ်ကျွန်တော်ရှေ့မှာတွေ့မြင်နေရတဲ့လမ်းကတော့ဓမ္မစရီလမ်းမကြီးပဲဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့ဒီအင်းအမြိုင်လမ်းဟာဆိုလို့ရှိရင်ကျွန်တော်လက်ရှိရောက်နေတဲ့ဓမ္မစရီလမ်းနဲ့ကျွန်တော်တို့ဟိုတစ်ဖက်ကမှရှိတဲ့တက္ကသိုလ်ရိပ်သာလမ်းကိုဆက်သွယ်ပေးထားတယ်ကျွန်တော်လမ်းကြောင်းတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဒီဓမ္မစရီလမ်းနေပြီးတော့တက္ကသိုလ်ရိပ်သာလမ်းဘက်ကိုကျွန်တော်တို့သွားကျင်လို့ရှိရင်ကျွန်တော်တို့ဒီအင်းအမြိုင်လမ်းကိုအသုံးပြုပြီးတော့သွားလို့ရတယ်လို့မျိုးကျွန်တော်တို့တက္ကသိုလ်ရိပ်သာလမ်းဘက်ကနေပြီးတော့ကျွန်တော်တို့ဓမ္မစရီလမ်းဘက်ကိုသွားကျင်တယ်ဆိုလို့ရှိရင်လည်းအင်းအမြိုင်လမ်းကိုအသုံးပြုလို့ရပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ကမျှဝေပေးထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်ရဲ့အင်းအမြိုင်ဗီဒီယိုလေးကိုကျွန်တော်လည်းအတူတူလေ့လာကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ရဲ့ဒီအင်းအမြိုင်လမ်းထဲမှာကျွန်တော်တို့တိထားတဲ့အကြောင်းအရာလေးရှိလို့ရှိရင်လည်းကျွန်တော်တို့ comment မှာပြန်လည်မျှဝေပေးဖို့တောင်းဆိုပါရစေ။အဲ့ကျွန်တော်အားမှာပဲပို့ပြီးတော့ပြည့်စုံတဲ့ video တစ်ပုဒ်ဖြစ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါနောက်ထပ် video တွေများစွာမှာပြန်လည်ဆုံးတွေ့ကြဖို့အတွက်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားဖို့လည်းတောင်းဆိုပါရစေဗျာ။